ဇာဟိဒအဖွဲ့သားတွေအကုန်ကောင်းနေသေးတာဟိုကုကားမလို့ကိုပြောမှာမဟုတ်သူသူကာရိုက်တာနဲ့သူကောင်းကြတယ်အဲ့ဒီအတွက်ကြောင့်လည်းဒါပြိသက်တွေကလက်ခံကြတယ်ကြီးကြတယ်အားပေးကြတယ်ဆိုတော့ဟိုရမဲ့သူတွေလည်းပါမှာပါဇာဟိဒတစ်ခုတယောက်ယောက်တစ်ခုခုအဲ့လိုမျိုးချိတ်ကြမှာပါဟုတ်အဲရင်ခုန်လားဆိုတော့လေအဓိကကတော့ကျွန်တော်ကကိုယ့်ရဲ့ဒီအနုပညာမောင်နှမတွေပေါ့နော်ဟိုထိုက်တန်တဲ့သူတွေအတွက်တော့ကျွန်တော်ရင်ခုန်ပါတယ်ဟိုကိုကိုရိုင်းအတွက်ကတော့ကျွန်တော်ကထပ်ပြီးစူးစမ်းဖို့အများကြီးလိုသေးတဲ့ဟိုလူပညာဟိုပေါ့ဒီကောင်တရုပ်ဆောင်တရားလိုပဲကျွန်တော်သတ်မှတ်ထားတယ်ဟိုဒါရိုက်တာမှာရောဆိုလို့ကမ္ဘာ့တရုပ်ဆောင်မှုတွေသူရောက်အောင်လို့ကျွန်တော်ကိုအေးမဟုတ်ဘူးဟိုကျိုးသားခွင့်ရတယ်အများကြီးရှိပါတယ်ပြီးတော့ဒါလူငယ်ဆိုတော့အခွင့်အရေးရတယ်အများကြီးရှိမှာဟိုအကိုတို့ကခုနပြောသူပေါ့နော်ခင်မင်ရသူဆိုတာရစီကျင်တာပေါ့အဲတမဲစုစွာလေကံတရားမမူတရားပေါ့လေဟိုဟာပြောသလိုပေါ့ချူလေးချူလေးပြောသလိုပေါ့သူတဲ့ဒီအလုတ်မနာခင်တော့တဲ့စုတစုတော့ဒီလုတ်ကိုနုပညာလောကအနေမထွက်ခင်တော့စုတစုတော့သူလိုချင်တယ်အဲ့လိုပဲပေါ့အဲ့လိုပဲပြောတော့နုပညာဓမ္မတိုင်းပေါ့လေပြီးတော့ဒါအခုအကယ်ဒမီပိုင်းဆိုတဲ့ပြီးခဲ့နှစ်ကဆိုဟိုဒီဇိုင်နာမက်တီတီတင်လို့ပါဆိုရင်ရရဆိုတာအကိုလည်းနောက်ပိုင်းနေမှာစူးစမ်းခွင့်နေအများကြီးရှိမယ်အခွင့်အရေးပေါ့ပြောရပေါ့လေဒါပို့ပြီးတော့ဆူရီပူများလာတာအခုလည်းပင်မန့်အကျူပူနဲ့တာပေါ့ဟုတ်တယ်ဒီလေကမမီရမီချင်းမပါလို့ထင်တယ်ကျွန်တော်မီချစ်လေးယူသုံးလိုက်ပါခင်ဗျာရှာအော်ဟုတ်ဟုတ်ဟုတ်ကျေးဇူးပါရှင့်ကိုကမင်းစံရောနည်းနည်းဘယ်လိုထင်တာလဲဒီနေ့ကယ်မီစီရထင်တာတော့ထင်ကြီးတွေကတော့အများကြီးပဲအဓိကကကြတော့ကျွန်တော်ကလေလေဒါပုံဝင်လင်းလင်းပြောပြတာသိပြီးတော့အဲ့ဟိုတင်တဲ့ကားတိုင်းကျွန်တော်လည်းသွားမကြည့်ပြတာများတယ်အဓိကအချိန်မပေးနိုင်တာရောဟိုအဓိကအဲ့ဒါပါပဲအချိန်မပေးနိုင်တာလေးကြောင့်ပေါ့နော်သွားမကြည့်ပြတော့ကြတော့တကားလုံးကိုခြုံပြီးတော့ကျွန်တော်မကြည့်ပြတာများတယ်ဒါပေမဲ့ဟို trailer လေးတွေတက်လာတယ်ဆိုလို့ရှိရင်ကြည့်ပြတယ်တော်တော်ကောင်းကြတယ်အကုန်လုံးကောင်းကြတယ်ဆိုတော့ဟို Titan နဲ့သူတွေရကြမှာပါဟိုအကုန်လုံးတော့ကျွန်တော်ကပွဲတက်မယ်လက်ခုပ်တီးမယ်ပေါ့ဟုတ်ဟုတ်ကဲ့အခုဇာတာအဖွဲ့သားတွေရအောင်ဇာဟိဒအဖွဲ့သားတွေအကုန်ကောင်းနေသေးတာဟိုကုကားမလို့ကိုပြောမှာမဟုတ်သူသူကာရိုက်တာနဲ့သူကောင်းကြတယ်အဲ့ဒီအတွက်ကြောင့်လည်းဒါပြိသက်တွေကလက်ခံကြတယ်ကြီးကြတယ်အားပေးကြတယ်ဆိုတော့ဟိုရမဲ့သူတွေလည်းပါမှာပါဇာဟိဒတစ်ခုတယောက်ယောက်တစ်ခုခုအဲ့လိုမျိုးချိတ်ကြမှာပါဟုတ်အကူရောဘယ်လိုရှားမလို့တင်းတင်းနေအများကြီးထွက်နေအဲ့ဇာဟိဒရဲ့မှာထွက်တယ်ပေါ့နော်နောက်ပြောတော့ပြောနေကြတာပါပဲဟိုကိုဒီလူကြီးအချင်းချင်းနဲ့ရတဲ့သူကြီးဆိုတော့လေပျော်ပြီးပျော်အောင်ပါဗောနိဒါပေမဲ့အကိုကတော့ TV ကနေပဲကြည့်ရမှာဗောနိအဲပျော်ရင်တော့လေလက်ခုပ်တီးရမှာနော်ကိုဝိစုံနေစင်နာဆိုလိုက်ရှာမှာဗောကျွန်တော်ကတော့ဘာပြောတာတော့နော်ဟိုဘေးမှာရှိလို့ပြောရမှာမပါဘူးဒါငိမ့်ကိုချစ်ကန်ချစ်အတွက်ဟိုဝေးရဝိစုံဝေးရတော့တကယ်ကိုခုံယူမိပါတယ်ဟုတ်အကယ်မီတို့လည်းအမတရားဆရာလေးရှင်ပြောပါဦး။ဟောရလို့ရှင်မဟုတ်ကြွေးပေါ့။ဒီကအခုပြောပြောနေတာ။ဟုတ်တယ်။ဟဲ။မလုပ်ပါနဲ့လို့အမင်းရောက်ပြီးမှပြုတ်ကြိုင်ပို့နာတယ်။အဲကြောင့်မအရင်ဟိုမမျော်လင့်ဘာဆိုတော့ကျွန်တော်ခုနပြောသလိုရင်ခုန်နေဆိုကျွန်တော်တော့မဟုတ်ဘူးသူများတွေအတွက်ရင်ခုန်တာ။ဘာဆိုတော့ဟိုကျွန်တော်အတီးတငယ်ချင်းတွေမိတ်ဆွေတွေမှာဟိုဒီမှာထားပါတော့၃ယောက်လောက်နာမည်ထွက်တယ်ဆိုအဲ၃ယောက်လောက်ကကိုနဲ့တကယ်ကိုရင်းနှီးခင်မင်နေကြဆိုတော့သူတို့အတွက်ရင်ခုန်ပေးတာ။ရင်ခုန်အကိုးရောင်ရင်ခုန်တယ်ဟုတ်တယ်ဟိုသူတို့အဖေစားခွေပေးပါ냐ဘဖေးကနေပျော်နေအောင်မျိုးနိဒါတကယ်တကယ်ပွဲတက်တဲ့သူကြီးပျော်ကိုယ့်ရဲ့ရုပ်ရှင်ကပါတဲ့သူကြီးဆိုပူရောင်းဆိုဒါမဲ့ပေါ့ပေါ့ပါပါပါပဲသူဟုတ်တယ်မနိဟုတ်တယ်ပေါ့ပေါ့ပါပါငွေချင်းနေတဲ့သူဒီလိုပဲဒေါ်လာဟိုင်းအားလုပ်ပြီးပြန်တာပြန်ဟုတ်တယ်အဲရင်ခုန်လားဆိုတော့လေအဓိကကတော့ကျွန်တော်ကကိုယ့်ရဲ့ဒီအနုပညာမောင်နှမတွေပေါ့နော်ဟိုထိုက်တန်တဲ့သူတွေအတွက်တော့ကျွန်တော်ရင်ခုန်ပါတယ်ဟိုကိုကိုရိုင်းအတွက်ကတော့ကျွန်တော်ကထပ်ပြီးစူးစမ်းဖို့အများကြီးလိုသေးတဲ့ဟိုဟိုလူပညာဟိုပေါ့လို့ခေါ်မတရုပ်ဆောင်တရားလိုပဲကျွန်တော်သတ်မှတ်ထားတယ်ကျွန်တော်ကလေအမြဲတမ်းကျွန်တော်တို့ကလေဘရောမှဟိုဟိုမလုံလောက်ဘူးငါကောင်းနေပြီဆိုတဲ့စိတ်ကဘရောမှအောင်မဖြစ်တာအဲ့တော့ဟိုအမြဲတမ်းစူးစမ်းဖို့ပဲကျွန်တော်ကအမြဲတမ်းကိုကိုကိုပဲတိုက်တွန်းပြစ်တာများပါတယ်ဟုတ်အလွတ်ကျထားတာစာစီထားဩဝမ်းသာပါပြီးတော့ကျုပ်ကိုနဲ့ခင်မင်းကြီးတွေရရင်တော့အကိုလည်းပို့ပြောပါဘောနော်ပြီးတော့ဟိုအကိုဝိစုံလည်းဖြစ်နေရောလေပြီးတော့သူဒါစေမမလည်းဟိုတချင်းမှာပါတည်နော်ဟုတ်ဟုတ်တချင်းဆိုရမယ်ဟုတ်တယ်ဟုတ်မြမမြမရုပ်ရှင်လက်ကိုတည်ပြီးတော့ဆက်စာကြက်အောင်မဲခဏနေဟုတ်ကဲ့ကမ္ဘာစံတော်လေးစဉ်းမြန်မိထားလို့တည်ရတယ်အခုဒီနေ့အင်ဂျီဘယ်လိုလေးတော့ပြန်ထားလဲကိုသူဟို
ဒီတိုင်းမဲ့ messenger အနေစကားပြောရင်လည်းမှာ academy အတွက်ဟိုစီစဉ်ပြီးသွားပြီလားဆိုတော့ကိုယ်ရဲ့မစီစဉ်ရသေးဘူးဆိုတာ ਨੇ ဟိုစီစဉ်ပြီးဖြစ်တာပေါ့ယူယိုလေးပဲလောက်ထားပြီးရေပေါ့နော်ဒါမဲ့အခုဟိုအင်းကြီးရဲ့ဒီပိတ်စ pattern လေးတော့နည်းနည်းကစားထားပြီးရေအယိုးအရှင်းဆုံးလေးပေါ့လေဒါမဲ့အရာကတော့မင်းသားပြောရဲ့အရာလေးပဲကွာစီစဉ်ထားပြီးရပါဟုတ်ဟုတ်အဓိကတော့ကျွန်တော်အဲ့တုန်းကလေဟိုအစားတော့ဟိုမွေးတော့ဘူးပေါ့နော်မွေးတော့ဆိုတာဒီတိုင်းမဲ့ ready made ဖြစ်ဖြစ်တခုခုကျွန်တော်ဝစ်လိုက်မယ်ပေါ့ဒါပေမဲ့ကိုငင်းကိုနဲ့စကားပြောကြည့်တော့အဓိကကတော့ကျွန်တော်အားနာတာပေါ့နော်အားနာတာသူတို့လည်းသူတို့အလုပ်တွေနဲ့သူတို့ဟို customer တွေချုပ်ပေးရဆိုတာအချိန်မှာအားလက်မှာအရန်ဆိုရင်တော့အဲ့ကိုငင်းကိုနဲ့လည်းခင်နေတော့ကိုငင်းကစီစဉ်ပြီးပြီလားလို့မေးရခါကျတော့မစီစဉ်ရသေးဘူးကိုလို့ကိုစီစဉ်ပြီးဆိုတော့သူကလည်းနှစ်ခါဟိုမှာဖြစ်ဘူးတစ်ခါတည်းအကိုလုပ်ပေးမယ်ဟဲ့ဆိုညီလေးဘာရဝတ်မလဲဆိုတာနဲ့ချုပ်ဖြစ်သွားတာအခုမနက်ကတော့ကျွန်တော်ဟိုပါဗောဘာခေါ်လဲ fitting တိုင်းတာတော်တော်သဘောကျတယ်ဒီရောက်မှပဲ fitting လုပ်ကြရပါဘောเนาะအဲဒါဆိုသူကလည်းပွဲရီတက်ပြီးတော့မအားဘူးဆိုတော့အခုပြောရရင်နည်းနည်းရက်ကတိတ်ပြီးတော့အချိန်မရတော့เนาะဒီမှာတော့လုပ်ဖြစ်သွားရက်တော်တော်ကတ်သွားတယ်เนาะဟုတ်တယ်ဟုတ်တယ်ဟုတ်အခုဘယ်သူတွေအတွက်ကောဒါကို design နေအခုကအဲဆို garment ဆန်ပါတယ်နောက်ပြီးတော့နေဝင်းပါတယ်နောက်ကြော်ထက်အောင်ပါတယ်ကိုကြော်ထက်အောင်ဘောเนาะနောက်ပြီးတော့နင်းသမီးရဲ့မှာတော့ဖိုးဖေးတယောက်တည်းပဲလုပ်ထားပြီးပါတယ်ဟုတ်ကဲ့ပါအော်ကိုဒါဒီကကိုကမဆန်ရောနည်းနည်းပေါ့ဘယ်လိုမျိုးသူနဲ့ live ဖတ်နေလဲကိုလုပ်ပေးတဲ့ design လေးနဲ့သူနဲ့ရောဘယ်လိုမျိုးလေးရှိလဲမင်းသားငငယ်ချောချောလေးဆိုတော့အကူရတာလူငယ်ပုံစံလေးပေါ့ပြီးတော့ပွဲထဲမှာလည်းပေါ်လွင်မဲ့ဟာလေးပေါ့နော်ဒါပေမဲ့အကိုရဲ့ဒီ designer တက်တန်းတစ်ချောင်းလုံးအကူကဟိုမြမယဉ်ကျေးမှုနဲ့ညီရဲ့ဟာလေးပြီးတော့တကယ်တက်တက်ရဲ့နဲ့ကြည့်လိုက်လို့ရှင်ဟို classic ဖြစ်တဲ့ဟာလေးပေါ့နော်ပြီးတော့ quality ဘိုင်းမှာလည်းဒါဟိုကစီလေးဆိုတော့တုံးတဲ့ဟာလေးဆို favorite လေးကကောင်းတဲ့ဟာလေးလောက်ထားအောင်ဟိုအရှင်းတန်ဆုံးလေးဖြစ်မှာပါဟုတ်ဟုတ်ကဲ့ပါအဲ့တော့အခုခုနကလာတော့အခုရွေးချင်းနေဆိုတော့ရောက်ပါတော့ကျွန်တော်ယောက်ျားလေးဖြစ်တော့ကြတော့နည်းနည်း crazy color ဘက်ကိုနည်းနည်းလေးရှောင်လိုက်တဲ့သဘောပေါ့နော်အယောင်လေးရောပြောပြလိုက်ရအောင်ပြောလို့ရပါတယ်ပြောရနော်ခဏလေးတွေးရတော့မှစအယောင်ကတော့အမဲယောင်လေးအမဲယောင်လေး all black လေး all black လေး season ထားဖနက်ကသာ semi ya ဟုတ်တယ်ဖနကအစအခြေဆုံးကောင်းတူတူအချိန်မြောက်ပွဲတဲ့နဲ့နောက်မှဟိုနေဘက်တွေလည်းရောက်နေခါကြောင့်အာဖနက်ပါစီပင်ပြီးရနားကြီးရောက်စင်တူဆိုနားကြီးတိုက်ဆိုင်ဘုဒ္ဓစီတူရတော့ဘုဒ္ဓစီတူရတော့အဲတိုက်ဆိုင်မှုပေါ့ရောင်တော့ခွဲပါအေးရဲနောက်တယ်မက်ဆေ့ချ်အနေနဲ့အခုလိုပုံလေးပါတင်အရင်နောက်တယ်ကိုညီလေးလိုပါပဲအခု academy ဆိုရလဲလေနော်ပြည့်သက်တွေကဒါစူရတဲ့သူပဲကြည့်တာမဟုတ်ဖက်ရှင်ကိုလည်းအရင်ကြည့်တယ်ဆိုတော့ဒီနှစ်ကရောဘယ်လိုမျိုးပြောလို့ရမလဲအခုဟိုဖက်ရှင်ဘိုင်းကတော့ဒါအခုတို့ဒီဇိုင်နာအနေနဲ့ကကြတော့ဒါဟိုအားထုတ်ရရပေါ့နော်ဒီနှစ်တနှစ်မှာဒီ academy ပြုပွဲဆိုရင်လေဟိုဒါမဲ့အခုရဲ့တက်တန်းလေးရှောက်မှာတော့ဒီနှစ်ကအခုဒါဟိုပေးရတဲ့သူတွေကကောင်းတယ်ပေါ့နော်ပြောရရင်ဟိုအရင်နှစ်တရားတော့ဒါအခုတယောက်စားနှစ်ယောက်စားပဲပြရအောင်ပြီးတော့လူတိုင်းလည်းအကွာမပေးဖြစ်ဘူးပေးပြင်းရင်လည်းတေချာလုပ်တယ်ပေါ့နော်အာဒီနှစ်ကတော့ဒါဟိုချူချူချာလေးတော့ဖြစ်တာပေါ့ပြီးတော့ဒီ comment and note ဆိုလဲဒါသူကားလေးဆိုလဲနာမည်လေးနဲ့ထွက်တယ်ပြီးတော့ကိုကျော်ထန်းအောင်ဆိုလဲသူကိုပွားပါတယ်ပေါ့နောက်နေဝင်းဆိုလဲဒါကျောင်းတော်တငယ်ချင်းဆိုတော့သူ့မင်္ဂလာဆောင်တော့ကလည်းအခုပဲချုပ်ပြီးထားဆိုတော့ဒါသူတို့ကားဆိုလဲတော်တော်လေးနာမည်ထွက်တယ်ဆိုတော့ဒါပေးရချူလဲနဲ့တယ်ပေါ့နော်ရာတိဖြစ်စီမြာတိဖြစ်စီဒါဝမ်းတာရပါပေါ့မခွေးတော့ဘူးဘယ်လို fashion အနေနဲ့လုပ်ပြရသေးလဲဖွေးရတော့အမှန်တိုင်းပြောရင်အကိုစောင့်နေရကြပြီဟိုဥထပါပေါ့အဲဒါအကိုဒီဇိုင်နာတွေဆိုလှည့်ပြီးမှတောင်နေတော့ဒီနှစ်ကဘယ်သူဘယ်သူဆိုတာဖွေးကိုလည်းရွေးချယ်ရဆိုတော့ဒီအကိုစောင့်နေရကြပြီပေါ့လေဒါမှကြားထဲမှာဟိုကိုဗစ်တရောပါရောဆိုတာအခုမှပဲအကိုဒါဖွေးကိုပြန်လုပ်ပြီးဖြစ်တာပါဟုတ်ဟုတ်ဒါဟိုရင်ခုန်နေကြတဲ့ပရိသတ်တွေရောပေါ့နော်ဟိုမျောလင်းနေတဲ့ပရိသတ်တွေရောဒါရသွားတဲ့သူတွေနဲ့ဒါရသွားတဲ့အမှုပညာရှင်တွေနဲ့ပရိသတ်ရင်တွေကပေးထားတဲ့အမှုပညာရှင်တထက်တည်းထပ်တူကြပါစေလို့ကျွန်တော်ဆုတောင်းဝေးပါတယ်ခင်ဗျာအကိုလည်းဒါအမှုပညာလောကသားတွေပေါ့နော်ဒီနေ့မှပြောပြပါနဲ့ပွဲတက်ကြပြီရောနော်ရတင်ရတိုက်တဲ့သူတွေရရှိပါစေလို့ဆုတောင်းမိပါတယ်ဟုတ်